အခုမလို့ဒီလိုအကြောင်းတွေပြောနေရလဲဆိုတော့မင်းတို့ရဲ့ရှေ့မှာအခုအများရန်ပြောတယ်သဘေညက်စရာတွေ3နှစ်တို့5နှစ်တို့10နှစ်တို့အများကြီးရှိတယ်အဲ့တော့အဲ့ဒီလူတွေတိုးတက်နေတဲ့လူတွေလည်းရှိလိမ့်မယ်ဒါပေမဲ့အရန်ရှားလိမ့်မယ်သဘေညက်စရာတွေအများစုသဘေပညာတွေတော်ပါရဲ့နဲ့သူတို့ဘာလို့သူတို့ရပိုင်ခွင့်ရှိသလောက်သူတို့တိုးတက်သင့်သလောက်သူတို့ကြီးပွားသင့်သလောက်ဘာလို့မကြီးပွားလဲဆိုတော့အခုသိစီချင်တာတော့မင်းတို့လည်းအဲ့ဒီ line တွေကိုဝင်တော့မှဆုလို့ပြောတာ။သဘေပညာပဲတက်တယ်။သဘေနဲ့ပတ်သက်တဲ့ knowledge တခုပဲရှိတယ်ဆိုရင်တေးကြရင်တော့မင်းတို့တိုးတက်မှာမဟုတ်ဘူး။ကြီးပွားမှာမဟုတ်ဘူး။မင်းတို့လူတန်းစစ်အောင်နေရမှာမဟုတ်ဘူး။ဘာကြောင့်အခုဒီအကြောင်းကိုပြောနေရလဲဆိုတဲ့ခါကျတော့အခုတို့မြန်မာနိုင်ငံမှာအောင်မြင်နေတဲ့သဘေညက်စရာတွေတော်တော်များများအောင်မင်းတို့ like ကြည့်လိုက်။အဲ့ဒီသဘေညက်စရာတွေကသဘေပညာတက်တယ်ဆိုတာထက်အဲ့ဒီသူတို့ရဲ့သဘေပညာကို market ထဲမှာဈေးကွက်ထဲမှာသူတို့ဘလို့ marketing လုပ်ရမလဲဆိုတော့သူတို့ကောင်းကောင်းသိတယ်နော်တချို့က marketing ကိုကျွမ်းကျင်လို့ကိုတေချားကို marketing လုပ်နေတာတချို့က marketing ကိုကျွမ်းကျင်ချင်မှကျွမ်းကျင်မယ်သိချင်မှသိမယ်ဒါပေမဲ့သူတို့လုပ်နေတဲ့ပုံစံတွေကဘာဖြစ်နေရလဲဆိုတော့ marketing ဖြစ်နေတာအဲ့ဒါကြောင့်သူတို့တွေအောင်မြင်နေကြတယ်တိုးတက်နေကြတယ်ဝင်ငွေတွေကောင်းနေကြတယ်ကားတွေဝယ်စီးနေကြတယ်အဲ့တော့အဲ့လို online မှာmarketing အများကြီးလုပ်ပြီးတော့သင်တန်းဖွင့်စားနေတဲ့ဆရာတွေသူတို့ပဲအဲ့ဒီပညာရည်တွေကိုကျွမ်းကျင်တယ်လို့ထင်လို့လားမဟုတ်ဘူးသူတို့လိုပဲကျွမ်းကျင်တဲ့လူတွေမရှိဘူးလားဆိုတော့ရှိတယ်ဒါပေမဲ့တခြားလူတွေကသူတို့ကိုသူတို့ marketing လုပ်လာဆိုတော့မလုပ်ဘူး marketing မလုပ်တဲ့ခါကျတော့သူတို့ကိုလူတွေကမသိဘူးမသိတဲ့ခါကျတော့လူတွေမသိဘူးဆိုရင်တခြားတွေသူတို့ရဲ့ revenue income ဝင်ငွေတခြားတွေရမှာမဟုတ်ဘူးအဲ့တော့ online မှာနာမည်ကြီးနေတဲ့ဆရာတွေအခုကိုယ်တိုင်လည်းအဲ့လိုပဲအခုရတော်တဲ့ဆရာတွေအများကြီးရှိတယ်မြန်မာပြည်မှာဈေးကွက်ထဲမှာပေါက်နေတဲ့ပစ္စည်းတွေအကုန်လုံးက quality အကောင်းဆုံးမဟုတ်ဘူးဘယ်လိုဟာတွေပေါက်တယ်လဲသိလား marketing အကောင်းဆုံးတွေပေါက်နေတာသဘေညက်ဆရာတွေနာမည်ကြီးနေတယ်သဘေညက်ဆရာတွေသူတို့တင်တန်းမှာတင်တန်းသားတွေအများကြီးရနေတယ်သူတို့ကျွမ်းကျင်တာမှန်တယ်ဒါပေမဲ့သူတို့ကိုလူတွေသိတဲ့ခါကျတော့သူတို့ကိုပဲလူတွေကကျွမ်းကျင်တယ်လို့ထင်နေတာမဟုတ်ဘူးသူတို့တဲ့တော်တဲ့လူတွေသူတို့တဲ့ကျွမ်းကျင်တဲ့လူတွေနောက်ွယ်မှာရှိတယ်အများကြီးရှိတယ်ဒါပေမဲ့သူတို့ကသူတို့ကိုသူတို့ marketing မလုပ်တဲ့ခါကျတော့လူတွေကသူတို့ကိုမသိဘူးအဲ့တော့အခုဒီသဘင်ညက်တင်တဲ့မှာသဘင်ပညာတွေမဟုတ်ပဲနဲ့အခုဒီလိုအကြောင်းတွေ marketing အကြောင်းတွေ business အကြောင်းတွေအခုပြောနေတာကအဲ့ဒါအကြောင်းပြောနေတာမင်းတို့ဘလောက်တော်ဘလောက်တက်တက်မင်းတို့ဘလောက်ကျွမ်းကျွမ်းမင်းတို့ကိုမင်းတို့ marketing လုပ်မထားဘူးဆိုရင်မင်းတို့လူတွေဘယ်သူမှလူတွေဘယ်သူမှမသိဘူးဆိုလို့ရှိရင်အဲ့ဒီလူတွေစီကရလာမယ်ဝင်ငွေတွေအဲ့ဒီလူတွေစီကရလာမယ်အဆက်အသွယ်တွေမင်းတို့ရမှာမဟုတ်ဘူးသိကြတယ်အခုပြောရတဲ့မြန်မာပြည်မှာရှိတဲ့ဒီသဘင်နဲ့ပတ်သက်ပြီးတော့လူတိုင်းသိနေတဲ့ဆရာတွေရှိတယ်သူတို့ကအတော်ဆုံးမဟုတ်ဘူးသူတို့ကအကျွမ်းဆုံးမဟုတ်ဘူးသူတို့တဲ့တော်တဲ့လူတွေသူတို့တဲ့ကျွမ်းတဲ့လူတွေအများကြီးရှိတယ်သူတို့ marketing မလုပ်တတ်လို့သူတို့ social media ကိုအသုံးမချတတ်လို့သူတို့ဘယ်သူမှမသိဘဲနဲ့အဲ့လူတွေငုံနေတာ